မြင်လာပါ photography နဲ့ပတ်သက်ပြီးတော့ကျွန်တော်အပါဝင်တခြားလူတွေပါလိုက်လုပ်နေတဲ့အရာရှိပါတယ်ဒါတွေကရှုမြင်ပါရဲကူပါမျှဝေပါဆိုပြီးတော့၃ခုရှိပါတယ်ဒီ၃ခုရဲ့အဓိပ္ပာယ်တွေကိုကျွန်တော်ဒီမှာအနည်းငယ်ချင်းပြပေးမှာဖြစ်ပါတယ်နံပါတ်၁ကရှုမြင်ပါဆိုတာအတွေးခေါ်ရည်နဲ့မြင်တတ်လာအောင်ဖြစ်ပါတယ်နံပါတ်2ကရဲကူပါဆိုတာအခိုက်အတန့်တွေကိုကျွန်တော်တို့ဖမ်းယူရမှာဖြစ်ပါတယ်နံပါတ်3ကကိုရဲကူထားတဲ့ပုံတွေရဲ့အဓိပ္ပာယ်တွေကိုကျွန်တော်တို့လူရင်းနဲ့ရှိတ်ဆက်ပြီးတော့မျှဝေတာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့နေ့စဉ်ဖြတ်သန်းသွားလာနေကြတဲ့ပတ်ဝန်းကျင်မှာသဘောအလားတရားတွေရှိမယ်ရိုးရာကာချာတွေရှိမယ်ရှေးဟောင်းအမွေအနှစ်တွေရှိမယ်နောက်ပြီးတော့ကျွန်တော်တို့ရဲ့မိသားစုဆွေမျိုးသားချင်းတွေရှိမယ်စသဖြင့်ကျွန်တော်တို့အားလုံးထိတွေ့ခံစားကြရဖြစ်ပါတယ်ဒါတွေအားလုံးကိုကျွန်တော်တို့ကမှတ်တမ်းမတင်ထားမိလိုက်တဲ့အတွက်ကြောင့်မို့အချိန်ကြာလာလို့ရှိရင်မေ့ပြောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဓာတ်ပုံဆရာကြီးလုံနိုင်တာကကျွန်တော်ဒီအရာတွေကိုဓာတ်ပုံအဖြစ်နဲ့ကျွန်တော်မှတ်တမ်းတင်ထားနိုင်မှာဖြစ်ပါတယ်โอเคဆိုတော့ဒီမှာကျွန်တော်ပို့ပြီးတော့မြင်သာသွားအောင်ကျွန်တော်စီထားတဲ့ဓာတ်ပုံဖိုင်နေနဲ့တကွာစာရင်းနဲ့တကွာကျွန်တော်အနည်းငယ်ပြန်ပြီးတော့ရှင်းပြမယ်โอเคနံပါတ်1ကရှုမြင်ပါအတွေးခေါ်ရင်လည်းမြင်တတ်လာအောင်ဖြစ်ပါတယ်နံပါတ်2ကရဲကူပါအခိုက်အတန့်တွေကိုခံယူတတ်လာအောင်ဖြစ်ပါတယ်နံပါတ်3ကကိုရဲကူထားတဲ့ဓာတ်ပုံတွေကိုကျွန်တော်အဓိပ္ပာယ်တွေကိုကျွန်တော်လူရင်းနဲ့ရှိတ်ဆက်ပြီးတော့ပြသတာဖြစ်ပါတယ်ဒါကကျွန်တော်ရှေ့ကအနည်းငယ်ရှင်းပြပြီးသားပါโอเค see shoot share ဆိုပြီးတော့လည်းကျွန်တော်အင်္ဂလိပ်လိုပေးထားပါတယ်ဒီမှာကျွန်တော်ဖတ်ပြမယ် see shoot share ဆိုတာတဲ့ဓာတ်ပုံပညာရဲ့နဲ့လူမှုကွန်ရက်ခက်မှာတဲ့အလွန်အရှင်ခံကြတဲ့ထိရောက်တဲ့အရာ၃ခုဖြစ်ပါတယ်တဲ့ဒါတွေကိုကျွန်တော်ဝါသနာရှင်တွေအတွက်ဒါတာမန်လှုပ်ဆောင်ခြင်းမဟုတ်ဘဲနဲ့နုပညာဖန်တီးမှုတစ်ခုလည်းဖြစ်ပါတယ်တဲ့ဆိုတော့နံပါတ်1 C အမြင်အာရုံနဲ့စက္ကူဖြစ်ပါတယ်ကိုရိုက်ကူးထားတဲ့ပုံတွေရိုက်ကူးမဲ့အရာတွေကိုကျွန်တော်ကပတ်ဝန်းကျင်မှာရှာဖွေရမှာဖြစ်ပါတယ်โอเคပို့ပြီးတော့မြင်သာသွားအောင်ကျွန်တော်ထပ်ပြီးတော့ subject အဓိကအကြောင်းအရာတွေကိုကျွန်တော်ဥပမာနဲ့ပြောပြမှာဖြစ်ပါတယ်နံပါတ်1က portrait ပါဒါပေမဲ့ဒီပုံကိုကြည့်ခြင်းအပြင်ဒီပုံက portraiture လို့လည်းပြောလို့ရပါတယ်ဒီပုံကိုကြည့်လိုက်ခြင်းအပြင်ကျွန်တော်တို့နေ့စဉ်ဘဝမှာခက်ခဲနဲ့ဖြတ်သန်းနေရတဲ့အနေအထားကိုကျွန်တော်ကမြင်တွေ့ရမှာဖြစ်ပါတယ်ဒီလူရဲ့မျက်နှာမှာဦးမဲတွေပေကြံနေပြီးတော့အဲ့လိုစုပ်ပြပြနဲ့အဲ့လိုပင်မနဲ့တနေ့တာကိုဖြတ်သန်းနေရတဲ့ပုံစံဖြစ်ပါတယ်ဒါကတော့မီးသွေးဖုတ်တဲ့နေရာဖြစ်နေဖြစ်မယ်โอเคဒုတိယပုံမှာဆုံးပါသွားတဲ့မိဘနှစ်ပါးရဲ့ချီမှာသူကြံခဲ့တဲ့ခလေးလေးတယောက်ရဲ့အားငယ်မှုတွေတောင်းတမှုတွေလွမ်းဆွမှုတွေကိုကျွန်တော်ကခံစားစေရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့လက်ရှိဘဝမှာကြုံတွေ့နေရတဲ့ခံစားခြင်းပဲဖြစ်ပါတယ်ဒီပုံကြည့်ခြင်းအပြင်ကျွန်တော်တို့ကသိနိုင်ပါတယ်โอเคဒါကတော့မြေးပွားဖြစ်မယ်ထားလိုက်ပါတော့ဒီအဖွားရဲ့မျက်နှာကိုကြည့်လိုက်ကြအပြင်ဒီကလေးလေးကစော့ကစားပြီးတော့ဖြစ်နေမကောင်းတာပဲဖြစ်အဲ့လိုဒီအဖွားရဲ့မျက်နှာအမူအရာတွေကပို့ပြီးတော့ထင်ရှားစေတာဖြစ်ပါတယ်ဒီမျက်နှာကစိုးရိမ်ပူပန်ခြင်းကြောင်းကြခြင်းအနေနဲ့အဲ့လိုပြည့်ရှံနေပြီးတော့ပုံရဲ့ဇာတ်လမ်းတစ်ခုခံစားချက်တစ်ခုကိုကျွန်တော်တို့ဒီပုံကိုကြည့်ခြင်းအပြင်ကျွန်တော်တို့ခံစားစေရဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပုံတွေရေးကူးတဲ့အခါမှာလည်းဒီလိုပုံတွေလိုမျိုးကျွန်တော်တို့ကစာနဲ့ရေးစရာမလိုဘဲနဲ့တခြားလူကကြည့်တဲ့အခါမှာဇာတ်လမ်းတစ်ပုံခံစားချက်တစ်ခုကိုမြင်တာထင်တာရှိနိုင်ပိုကောင်းတာပါဗျာအမှပုံကောင်းတဲ့ပုံဖြစ်မှာဖြစ်ပါတယ်โอเคနောက်တစ်ခုက landscape သဘောရှုခင်းနေပါဒီပုံကဒီမှာကယာခင်းတစ်ခုမှာယာလောက်သားနဲ့အမှကျန်လေကျဆန်းနေတဲ့ခက်ကလေးပြန်နေပြီးအမှသဘောဆက်ဆံရေးကူးထားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပတ်ဝန်းကျင်မှာအလှတရားတွေသဘောတရားတွေကမတူညီတဲ့အတွက်ကြောင့်မလို့မတူကွဲပြားတဲ့အလှတရားတွေရှိပါဖြစ်ပါတယ်ဒုတိယပုံကိုကြည့်ပါဒီပုံကမြန်မာနိုင်ငံပုံဖြစ်မယ်မနေ့ကအချိန်မှာအဲ့လိုဒီဆုံးခံပြီးတော့ပြန်လာတဲ့ကွင်လေးတွေနဲ့နောက်က background မှာမြူတွေဆိုင်းပြီးတော့ထန်းတော်လေးတွေနဲ့အဲ့လိုlive fat နေတယ်ဗျာသဘောအားကျတယ်ပေါ့ဒီအဲ့လိုမြင်ကွင်းကိုကျွန်တော်ကခံစားရစီမှာဖြစ်ပါတယ်ဒါကျွန်တော်ဒီလိုရိုက်ကူးနိုင်တာဖြစ်ပါတယ်နောက်ဆုံးတစ်ပုံက
ဒီမှာတောတောင်လေးနဲ့အမှတောတောင်ရဲ့ဘေးမှာရွာလေးတို့မဟုတ်မျိုးလေးမျိုးလေးရဲ့ဘေးမှာချောင်းငယ်လေးအမှချောင်းငယ်လေးမှာငါးချာနေတဲ့လူလေးနဲ့အဲ့လိုလေယာလေးပေါ့ဗျာတောင်လေးနဲ့အဲ့ဟိုရွာလေးနဲ့အဲ့လိုချောင်းလေးနဲ့ပို့ပြီးတော့ဒီပုံကြည့်ချင်းအပြင်အေးမြတာယာတဲ့ခံစားချက်ကိုရစေမှာဖြစ်ပါတယ်โอเคနောက်တစ်ခုက street ဖြစ်ပါတယ် street ဆိုတာကလမ်းဘေးမြင်ကွင်းဖြစ်ပါတယ်ကျွန်တော်တို့မြို့တော့မဟုတ်ရွာတွေမှာရက်ွက်တွေမှာအဲ့လိုဟိုလမ်းဘေး style လမ်းဘေးဘဝတွေရဲ့မြင်ကွင်းတွေကိုကျွန်တော်တို့ကမြင်တွေ့ရမှာဖြစ်ပါတယ်ဒီမှာကြည့်ပါကလေးလေးစောကစားနေတဲ့ပုံစံတွေအဲ့လိုဟာလေးကိုကျွန်တော်ကphotography နဲ့ပေါင်းစပ်ပြီးတော့ကျွန်တော်တို့ပြသထားတာဖြစ်ပါတယ်ဒါမှလေယာလေးပွားပြီးတော့ကျွန်တော်တို့ဒီပုံမှာမြင်တွေ့ရတာဖြစ်ပါတယ်ဒုတိယပုံကလည်းအတူတူပါပဲဒါကတော့ရက်ွက်တွေမှာဖြစ်တခြားဘောလုံးဝင်းမှာဖြစ်အဲ့လိုဘောလုံးကန်နေတဲ့ကလေးလေးစောကစားနေတဲ့ကလေးလေးနောက်တစ်ခုက7C နေတဲ့ကလေးလေးစရှိတဲ့ပြင်အဲ့လိုမြင်ကွင်းမျိုးကိုကျွန်တော်တို့ကမြင်တွေ့ရမှာဖြစ်ပါတယ်ဒါလိုလည်းရိုက်ကူးနိုင်မှာဖြစ်ပါတယ်โอเคနောက်တစ်ခုက micro ဖြစ်ပါတယ် micro ကဖုန်းတွေမှာဆိုလို့ရှိရင်အခုနောက်ပိုင်း micro ဆိုပြီးတော့ရိုက်ကူးလို့ရတဲ့system တွေအဲ့လိုထည့်သွင်းလာဖြစ်ပါတယ်ဒီလိုပုံမျိုးတွေလည်းရိုက်ကူးနိုင်တာဖြစ်ပါတယ်ကင်မရာမှာဆိုလို့ရှိရင် micro lens ဆိုပြီးတော့တည်တံ့ဝဲဒီရိုက်ကူးမှတာနေဒီလိုပုံတွေကိုဒီလိုမြင်ကွင်းတွေကိုကျွန်တော်ကရမှာဖြစ်ပါတယ်โอเคနောက်တစ်ခုက lighting ဆိုတာကိုမရိုက်ကူးခင်ပတ်ဝန်းကျင်မှာဘယ်လို lighting နဲ့ရိုက်ကူးမှာလဲဆိုပြီးတော့ကျွန်တော်စဉ်းစားရဖြစ်ပါတယ်သူက neutral light ကအကောင်းဆုံးဖြစ်ပါတယ် neutral light မှာကျွန်တော်တို့ golden hour တို့ blue hour တို့အရှိုအရောင်အရှိန်နဲ့အပြာရောင်အရှိန်ဆိုတာရှိပါတယ်အဲ့လိုအရှိန်တွေမှာကျွန်တော်တို့ရဲ့အကြောင်းအရာတွေကိုပေါင်းစပ်ပြီးတော့ရိုက်ကူးမယ်ဆိုလို့ရှိရင်ပို့ပြီးတော့လှတာဖြစ်ပါတယ်ရွှေဝါရောင်အရှိန်မှာအဲ့လိုရိုက်ကူးမယ်ဒီအပြာရောင်အရှိန်မှာတို့ရိုက်ကူးမယ်အဲ့လိုကျွန်တော်တို့ကပေါင်းစပ်ပြီးရိုက်ကူးတာဖြစ်ပါတယ်နောက်တစ်ခုက light and shadow ကမနေ့ပိုင်းအချိန်နဲ့သို့မဟုတ်ညနေ3 နာရီအချိန်နောက်ပိုင်းမှာအဲ့လိုနေအလင်းရောင်ကအဲ့လို side light ဘေးတိုက်အနေထားကြာရောက်တဲ့အချိန်မှာအဲ့လိုအရာဝတ္ထုတစ်ခုကိုကျွန်တော်တို့ကlighting ကထင်ရတဲ့အခါမှာအဲ့လို shadow အရေးလေးပေါ်တတ်တာဖြစ်ပါတယ်အရေးလေးကတစ်ခါတည်းမှာစိတ်ဝင်စားစရာပုံစံလေးအဲ့လိုဖြစ်နေတတ်ပါတယ်အားလေးတွေလည်းကျွန်တော်တို့ကပေါင်းစပ်ပြီးတော့ရိုက်ကူးနေတာဖြစ်ပါတယ်ဒါကတော့နားလည်အောင်တိုးလေးကျွန်တော်ရှင်းပြဖြစ်ပါတယ်โอเคနောက်တစ်ခုက perspective က shoot down တွေဖြစ်ပါတယ် shoot down တွေမှာ3ခုရှိရယ်အကြံအဖြစ်ကျွန်တော် eye level နောက်တစ်ခုက back end view wide end view wide end view ဆိုတာအောက်ကနေပြီးတော့ပဲ့ပြီးတော့ရိုက်တာဖြစ်ပါတယ် low angle လို့ခေါ်ပါတယ်ဖြစ်ပါတယ်ဒီပုံကြည့်လိုက်ခြင်းအပြင်ကျွန်တော်အောက်ကပဲ့လာရိုက်တဲ့အမြင်ရှိရတဲ့အတွက်ကြောင့်မလို့ကျွန်တော်ကကြီးမားတဲ့အဆောက်အအုံတွေကြီးမားတဲ့ဒီပုံမှာဆိုလို့ရှိရင်ကြီးမားတဲ့လူတွေပေါ့ဗျာအဲ့လိုပုံစံမျိုးတွေကျွန်တော်တို့ကခံစားရခြင်းမှာဖြစ်ပါတယ်နောက်တစ်ခုက back end view ဆိုတာကဖွင့်တဲ့ကောင်ရဲ့အမြင်ပေါ့ဗျာကျွန်တော်တို့ဆိုလို့ရှိရင်တိုက်အမြင်ကိုရောက်သွားမယ်ဆိုလို့ရှိရင်အောက်ကိုငုံကြည့်ရတဲ့အခါအဲ့လိုခံစားချက်မျိုးရစေတဲ့မြင်ကွင်းဖြစ်ပါတယ်ဒီပုံကြည့်ခြင်းအပြင်ကျွန်တော်မြင်နိုင်ပါတယ်နောက်တစ်ခုက eye level ဆိုတော့ကျွန်တော်တို့လမ်းလျှောက်ကျွန်တော်တို့တွားလာလှုပ်ရှားနေတဲ့အချိန်မှာအဲ့လိုမျက်လုံးနဲ့မြင်ကွင်းနဲ့တက်တဲ့အဲ့လိုမြင်ကွင်းမျိုးကိုကျွန်တော်တို့ပြောတာဖြစ်ပါတယ်ဒါကလူတိုင်းမြင်တဲ့အမြင်ကွင်းမျိုးကိုကျွန်တော်တို့ပြောတာဖြစ်ပါတယ်ဒီ perspective shoot out အမြင်က3ခုရှိပါဖြစ်ပါတယ်โอเคနောက်တစ်ခုက visualization ကကြိုတင်ပုံဖော်ခြင်းပေါ့ကျွန်တော်တို့ပတ်ဝန်းကျင်တစ်ခုကိုမတွားခင်မှာကြိုတင်ပြီးတော့ပြင်ဆင်ရမှာဖြစ်ပါတယ်ဒီမြင်ကွင်းမှာဘယ်လိုအကြောင်းအရာတွေကျွန်တော်တို့ထည့်ရိုက်မယ်ဘယ်လို lighting ရှိလဲဘယ်လိုဇာတ်လမ်းတွေရှိလဲဘယ်လိုနေထိုင်ကြလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြိုတင်ပြီးတော့စဉ်းစားရမယ်ပုံဖော်ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်မြင်ကွင်းတစ်ခုကိုရောက်တဲ့အခါမှာအဆင်ပြေပြေရိုက်ကူးလို့ရမှာဖြစ်ပါတယ်ဒါတော့ visualization ဖြစ်ပါတယ်โอเคနံပါတ်2က shoot နီးပညာနဲ့ဖန်တီးခြင်းတဲ့ပုံတွေကိုလက်တွေ့ဖန်တီးခြင်းတဲ့
အဲ့တော့ဒီမှာ composition အကြောင်းလေးကျွန်တော်ထည့်ပြီးပြောပြအောင်ဖြစ်ပါတယ်ကျွန်တော်သိထားတဲ့အားလုံးသိထားတဲ့ your that သုံးပုံတစ်ပုံစီးမြင်နောက်တစ်ခုက leading line လမ်းကြောင်းပြမြင်ကွင်းများတဲ့နောက်တစ်ခုက framing ဘောင်ခတ်ပြီးရိုက်ချင်းဖြစ်ပါတယ် your that ဆိုတာအားလုံးသိထားတဲ့အတိုင်းသုံးပုံတစ်ပုံစီးမြင်ဖြစ်ပါတယ်သူကစုံမှတ်တဲ့ point တွေမှာကျွန်တော်တို့က subject ကိုထည့်ရိုက်တာဖြစ်ပါတယ်ဒါကတော့အကြမ်းအချင်းဖြစ်ပါတယ်ဒီမှာဒီပုံကြည့်ပါဒီပုံမှာမိခင်တယောက်ကဆက်ရှုံနေပြီးတော့အမှသူ့ရဲ့သားလေးကသူ့ကိုလှမ်းကြည့်နေတဲ့ပုံစံအမှ point 2 point စုံမနေရမှာသူထားဖြစ်ပါတယ်ပို့ပြီးတော့စီကန်တကြဖြစ်စေရပါဗျာယူရတဲ့လည်းဖြစ်စေတယ်လို့ပုံလဲကြည့်ရတာရှော့မှုဖြစ်ပါတယ်โอเคleader line ဆိုတာလဲကျွန်တော်တို့ line အနေနဲ့ကျွန်တော်တို့ရဲ့ပြချင်တဲ့အကြောင်းအရာစီကိုကျွန်တော်တို့ခေါ်ဆောင်တော့တာဖြစ်ပါတယ်ဒါပေမဲ့ဒီမှာဒီပုံကထိုင်ကုန်မှာထိုင်နေတဲ့ပုံစံဖြစ်ပါတယ်ကျွန်တော်တို့ကရှင်းရပြောသလို eye level နဲ့ကျွန်တော်ကကြည့်မယ်ဆိုလို့ရှိရင်ဒီလူချစ်တဲ့ကြည့်မယ်ဆိုလို့ရှိရင်ဒီမြင်ကွင်းရမှာမဟုတ်ပါဘူးကျွန်တော်တို့ကစဉ်းစားထားတယ်ကြိုတင်ပြီးတော့မြင်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့က low angle one eye view ကျွန်တော်ကရှာရိုက်ပြီးတော့အဲ့လိုဒီ line လေးကိုမြင်ပြီးတော့အမှထိုင်ကုန်မှာထိုင်နေတဲ့လူကိုကျွန်တော် line လေးနဲ့ခေါ်ဆောင်သွားတာဖြစ်ပါတယ်ဒါကတော့မြင်တတ်မှာဖြစ်ပါတယ်နောက်တစ်ခုက framing ဆိုတာဒီမှာဒါမြန်မာနိုင်ငံပုံမှာအင်းလေးမှာငါးဖမ်းနေတဲ့လူတန်ဃာတွေကိုကျွန်တော်ကဒီတန်ဃာတွေရဲ့ငါးဖမ်းပိုက်ကွန်နဲ့သူက frame ခတ်ပြီးတော့ frame နဲ့ frame ခတ်ပြီးတော့ကျွန်တော်တို့ပြသထားဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် leading line တွေလည်းပါတယ် frame လည်းဖြစ်ပါတယ်ဒါတော့နှစ်ခုပေါင်းစပ်ထားတယ်ဆိုပြီးတော့ကျွန်တော်မြင်တွေ့အောင်ဖြစ်ပါတယ် okay နောက်တစ်ခုက setting နဲ့ camera setting နဲ့ camera setting ကျွန်တော်ကဖုန်းနဲ့ဖြစ် camera နဲ့ဖြစ်ရိုက်မယ်ဆိုလို့ရှိရင် focus စဉ်းစားမှာဖြစ်ပါတယ် focus စဉ်းစားမှာဖြစ်ပါတယ် focus ကမပြတ်သားဘူးကိုရိုက်လိုက်တဲ့ subject ကဝါးနေတယ်ဆိုလို့ရှိရင်ကျွန်တော်ကကြည့်လို့ကောင်းမှာဖြစ်ပါကြည့်လို့မကောင်းပါဘူးဝါတာတာဖြစ်နေမှာဖြစ်ပါတယ်focus ပြတ်မှတ်တာလျင်ကိုပြခြင်းတဲ့ subject တွေအကြောင်းအရာတွေကပြတ်သားနဲ့မြင်တွေ့ရမှာဖြစ်ပါတယ်နောက်တစ်ခုက exposure ကိုပတ်ဝန်းကျင်တစ်ခုမှာ lighting ကအလင်းကဘယ်လိုရှိလဲအလင်းတွေကိုကျွန်တော်တို့ရိုက်ကူးမဲ့ကင်မရာတွေကဘယ်လို setting တွေထားမှာလဲဆိုပြီးတော့ exposure အလင်းဝင်တဲ့ကိုကျွန်တော်ကအမှန်ကန်ရအောင်ကျွန်တော်ထားမှာဖြစ်ပါတယ်ဒါတော့ကျွန်တော်နားလည်အောင်တူတူချွတ်လေးကျွန်တော်ကရှင်းပြထားဖြစ်ပါတယ် histogram မှာကြည့်မယ်ဆိုလို့ရှိရင် shadow metal highlight white ဆိုပြီးတော့ကျွန်တော်ရှိပါတယ်ဒီဖက်ချမ်းက black ဖြစ်ပါတယ်အဲ့မှာဒီ histogram အလင်းဓာတ်ပုံတွေကအလင်းမှန်ကန်ဖို့အတွက်ကြောင့်မလို့ဒီလှိုင်းလေးတွေကဒီအလယ်လောက်မှာရှိနေမှဒါလျှင် exposure မှန်တယ်လို့ပြောရဖြစ်ပါတယ်ဒါအကြမ်းအဖြစ်ပြောပြဖြစ်ပါတယ်နောက်မှကျွန်တော်အကျယ်တစ်ပွင့်ကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် okay နောက်ခုက timeline နဲ့အချိန်ကိုက်မှုတဲ့ this movement အကောင်းဆုံးအခိုက်အတန့်တွေကိုစောင့်ရင်းရှင်းဖြစ်ပါတယ်တဲ့ကျွန်တော်တို့က composition တစ်ခုမြင်ကွင်းတစ်ခုကိုကျွန်တော်တွေ့ထားရဆိုလို့ရှိရင်မြင်ကွင်းမှာကျွန်တော်တို့ဘလို့ဇလန်းလေးထည့်မလဲဘလို့အကြောင်းအရာလေးထည့်မလဲဆိုပြီးတော့ကျွန်တော်တို့ခါတလေမှာစောင့်ပြီးတော့ရိုက်ကူးရတာဖြစ်ပါတယ်ဒီပုံက street map ကရိုက်ထားတဲ့ပုံဖြစ်ပါတယ်ဒီပုံကြည့်ခြင်းအပြင်သူကချောင်းလိုင်းကွန်ဖူးကျောင်းတစ်ကျောင်းကိုတွားပြီးတော့သူကဒီချောင်းလိုင်းကွန်ဖူးရဲ့ training ဆင်းနေတဲ့အချိန်မှာသူကအခိုက်အတန့်တွေကိုကျွန်တော်သူကရိုက်လိုက်တာဖြစ်ပါတယ်ဒီချောင်းလိုင်းကွန်ဖူးတယောက်ကနေရာဒီမှာပြေးတဲ့အချိန်မှာအဲ့လို action ပုံစံမျိုးပဲပါအခိုက်အတန့်ပေါ့ဗျာအခိုက်အတန့်တွေကိုသူကရိုက်ကူးထားဖြစ်ပါတယ်ဒါကတော့နောက်တစ်ခေါက်ပြန်ရောက်ခက်ခဲတဲ့ပုံစံမျိုးလေးဖြစ်သွားတာဖြစ်ပါတယ် okay နောက်တစ်ခုကနောက်ဆုံးတစ်ခုက share ဖြစ်ပါတယ် share ဆိုတာကမျှဝေခြင်းတင်ပြခြင်းနဲ့ကိုရိုက်ကူးထားတဲ့ပုံလေးရာတွေကိုတဲ့ဇာတ်လမ်းပြောပြခြင်းဖြစ်ပါတယ်မျှဝေခြင်းဖြစ်ပါတယ် okay ကျွန်တော်တို့ရဲ့ရိုက်ကူးထားတဲ့ပုံတွေကိုတော့ editing scale crop frame moment ချင်းတီးပြန်ရှင်းတွေကိုကျွန်တော်တို့ကပြမလားနောက်ပြီးတော့ကျွန်တော်တို့ color grading တွေကျွန်တော်တို့ဘယ်လိုထားလဲဘယ်လိုနေရာဘယ်လို color တွေထည့်လဲဆိုတာနဲ့အရောင်ချိန်ကြီးခြင်းကိုလည်းကျွန်တော်တို့ကမျှဝေရတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ရိုက်ကူးထားတဲ့ပုံတွေမှာဇာတ်လမ်းတစ်ခုပြောပြ
ဒါကိုတင်ပြမလားနောက်ပြီးတော့ caption ကိုရိုက်ကူးထားတဲ့ပုံနဲ့စာသားနဲ့တွဲပြီးတော့ပြမလားနောက်တစ်ခုက emotion နဲ့ခံစားချက်ပေးစွမ်းနိုင်မှုတဲ့ကိုယ့်ရဲ့ပုံကိုစာရေးပြီးတော့ရှင်းပြစရာမလိုတော့အောင်တခြားလူကကြည့်ရတဲ့အခါမှာဒီပုံကဒီဇိုင်းလိုက်ရှိရဒီလိုအကြောင်းအရာရှိရတန်းကလေးမြင်တဲ့ပုံကိုပြောတာဖြစ်ပါတယ်ဒီလိုရိုက်ကူးနိုင်ပို့ပြီးတော့ကောင်းတာဖြစ်ပါတယ် okay ဆိုတော့နောက်တစ်ခုက platform social platform ပါဗျာ social platform အခုကျွန်တော်တို့တင်နေကြ Facebook တို့ Instagram တို့ရှိပါတယ်နောက်တစ်ခုက TikTok တို့အစရှိသဖြင့်အဲ့လိုနေရာတွေကျွန်တော်ရေးရွှေ့လို့ရပါတယ်နောက်တစ်ခုကပြပွဲတွေဖြစ်ပါတယ်ပြပွဲတွေမှာလည်းကျွန်တော်တို့ပုံတွေကိုပြပွဲအဖြစ်တင်ပြလို့ရပါတယ်နောက်တစ်ခုက photo content ဒါအခုလက်ရှိကျွန်တော်လုပ်နေတဲ့နေရာဖြစ်ပါတယ်ကျွန်တော်တို့ရိုက်ကူးထားတဲ့ပုံတွေကိုနိုင်ငံတကာမှာအဲ့လိုဓာတ်ပုံဖွဲ့စည်းတွေမှာကျွန်တော်တို့ကပြိုင်ပွဲတွေ live ပြိုင်ရတဲ့ဟာဖြစ်ပါတယ်နောက်တစ်ခုက photo group ဆိုတာကကျွန်တော်တို့ရဲ့ဝါသနာပိုင်းအတူတူစုဖွဲ့ပြီးတော့အဲ့လိုgroup အဖြစ်နဲ့ကျွန်တော်တို့ကတင်ပြတာဖြစ်ပါတယ် okay ဆိုတော့ဒါကပြီးတော့ပါပြီဒါဒီလောက်ဆိုရင်ကျွန်တော်နည်းနည်းနားလည်သွားပြီလို့ထင်ပါတယ်ဒါတော့ကျွန်တော်ပထမဦးဆုံးဗီဒီယိုဖြစ်ပါတယ်ဒီမှာကျွန်တော်ပြောတဲ့အထက်မှာအားနည်းချက်တွေအများကြီးရှိပါတယ်ဒီအထက်ကိုကျွန်တော်ကြည့်ရှုပြီးရကြည့်ရှုသူအပေါင်းကိုကျွန်တော်ကျေးဇူးတင်ပါတယ်โอเคဒါရှုံဝင်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွေးခေါ်နဲ့မြင်တတ်လာအောင်အခိုက်အတန့်တွေကိုဖန်ယူတတ်လာအောင်အဓိပ္ပာယ်တွေကိုလူရင်းနဲ့ရှစ်ဆက်တတ်လာအောင်ဒီသုံးခုကိုသိထားမှာဖြစ်ပါတယ်ဝါသနာရှင်တယောက်အနေနဲ့ကျွမ်းကျင်သူဖြစ်လာဖို့ဒီ cycle သုံးခုကိုအမြဲတမ်းပတ်နေရမယ်ဆိုတော့အကြောင်းပြချက်ဖြစ်ပါတယ်โอเคဒီသုံးခုကိုကျွန်တော်သိထားမှာဖြစ်ပါတယ်ဒါကတော့ဒီလောက်ပါပဲကျွန်တော်နောက်တစ်ခါဗီဒီယိုတွေကြားလို့ရှိရင်ကျွန်တော်အကြောင်းအရာလေးနောက်ထပ်မျှဝေစရာလေးကျွန်တော်မျှဝေပေးသွားဖို့ရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်